ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျောင်းနှုတ်ကပတော်အပြင်တူတူကဆင့်ချင်ခွန်အားယူဖို့ရန်အတွက်မိခာနာဂတိကျမ်းအခန်းကြီး6အပိုင်ငယ်8အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂယုဏကိုနှစ်သက်ခြင်းသင်ဘုရားသခင်ရှေ့တော်၌နှိမ့်ချသောစိတ်နှင့်ကြင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထာဝရဘုရားတောင်းတော်မူသည်ကျောင်းဒီနှုတ်ကပတော်ကတော့ဖယားသခင်ကကျွန်တော်တို့စီကနေဘလို့ပူဇော်တကားကိုတောင်းလဲဆိုရင်နှိမ့်ချသောစိတ်နဲ့ကြင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထာဝရဘုရားတောင်းလဲလို့ဖော်ပြပါတယ်။ဒါကြောင့်မို့ဖယားသခင်ကျွန်တော်တို့စီကနေအလိုရှိတဲ့အရာကနှိမ့်ချသောစိတ်နဲ့အသက်ရှင်ဖို့ဖြစ်ပါတယ်။ကျွန်တော်တို့ရဲ့နေ့စဉ်အသက်တာထဲမှာနှိမ့်ချသောနှလုံးသားနဲ့နှိမ့်ချသောသဘောနဲ့အသက်ရှင်ဖို့ဖယားကအလိုရှိပါတယ်။သခင်ရှုခွတ်တော်ဖယားကိုယ်တိုင်ဖယားဖြစ်လျက်ပင်နှိမ်ချစွာနဲ့ဒီလောကကိုဆင်းကျွလာတယ်။လူသားအလုံးမလွန်မြောက်နိုင်တဲ့အပြစ်တရားအတွက်လဝါကတိုင်မှာကိုးစားအသိခံပေးတယ်။လူသားအလုံးကအပြစ်ကြောင့်သိချင်းကိုရင်ဆိုင်ပြီးတော့အပင်ငယ်မှာအပြစ်ကြောင့်ပဲလမ်းဆုံးမှာဖြစ်ပါတယ်။ဒါကြောင့်မသခင်ရှုခွတ်တော်ဘုရားကလူသားအလုံးမလွန်မြောက်နိုင်တဲ့သိချင်းတရားကိုလွန်ဆန်အောင်မြင်ပြီးတော့ရှင်ပြန်ထမြောက်ပြီးတော့သိချင်းတရားကိုအောင်မြင်ခဲ့တယ်။အဲ့ဒီအောင်မြင်ခြင်းကိုလူသားတွေကိုပေးအပ်ခဲ့ပါတယ်။သခင်ရှုကိုယုံကြည်သောသူတွေကအဲ့ဒီအောင်မြင်ခြင်းကိုရရှိဖို့အခွင့်အရေးရှိနေပါတယ်။ဒါကြောင့်မို့သခင်ရှုခွတ်တော်ဖခင်ကဖခင်ဆင်စစ်ဖြစ်လျက်ပင်လူသားအသွင်ကိုဆောင်ပြီးတော့လူစားတိခံပြီးတော့နှိမ့်ချစွာနဲ့ဟိုးနွားစခွတ်မှာမွေးဖွားခဲ့ပါတယ်။အင်မတန်မှကြီးမားတဲ့လူသားအလုံးလူသားမျိုးဆက်တစ်ခုလုံးကိုကယ်တင်ဖို့ရန်အတွက်သခင်ရှုခွတ်တော်ဖခင်စတင်တဲ့နေရာကတော့နွားတင်ကုန်ဖြစ်တယ်။အင်မတန်မှနှိမ့်ချတဲ့နေရာမှာသခင်ဘုရားကနှိမ့်ချစွာနဲ့မွေးဖွားလာတယ်။မွေးဖွားတဲ့မြို့ကိုလည်းကြည့်ပါဦး။အင်မတန်မှထင်ရှားတဲ့ဒါဝိမင်းကြီးနန်းထိုင်တဲ့ယေရုရှလင်မြို့မှာမမွေးဖွားပါဘူး။သခင်ယေရှုကဘုံမှာမွေးဖွားလဲဆိုရင်တော့မြို့ငယ်မြို့ရုပ်ဖြစ်တဲ့ဘက်လင်အီဖရက်မြို့မှာမွေးဖွားခဲ့တယ်။ဘက်လင်မြို့ရဲ့နဂိုနာမည်ကအီဖရက်လို့ခေါ်ပါလေ။အဲ့ဒီဘက်လင်အီဖရက်မြို့ကမြို့ငယ်ငယ်လေးအင်မတန်မှညံ့ဖျင်းတင့်ဖျင်းတဲ့မြို့လေးဖြစ်ပါတယ်။တို့ရတွင်တလောကလုံးကိုကယ်တင်မဲ့အရှင်ကအဲ့ဒီမြို့သေးသေးလေးမြို့ငယ်ငယ်လေးထဲမှာလာရောက်ပြီးတော့မွေးဖွားခဲ့တယ်။ဒါကိုကြည့်ခြင်းအားဖြင့်သခင်ဘုရားကကယ်တင်ခြင်းအမှုကိုစတင်တာနဲ့နှိမ့်ချခြင်းနဲ့စတင်တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။လောကမှာသက်တော်33နှစ်အသက်ရှင်တဲ့အချိန်ကာလမှာလည်းသူ့ရဲ့သက်တာထဲမှာပိုင်ဆိုင်မှုပါတစ်ခုမှထူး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 မရှိပါဘူး။သခင်ရှုနောက်ကိုလိုက်ပြစေဆိုပြီးတော့လူတစ်ယောက်ကတောင်းဆိုတဲ့အခါမှာသခင်ရှုကဘလို့တုံ့ပြန်ခဲ့လဲဆိုရင်တော့မြေခွေးမှာတွင်းရှိတယ်ငှက်မှာလည်းအသက်ရှိသေးတယ်တို့ရတွင်လူသားဆိုတဲ့ငှက်မှာတော့ကောင်းချစရာနေရာတော့မရှိဘူးဒါကိုကြည့်ခြင်းအဖြစ်သခင်ရှုခွတ်တော်ဘုရားသည်လောကမှာရိုးရှင်းစွာအသက်ရှင်ခဲ့တယ်သူ့နောက်ကိုတပည့်တော်အဖြစ်လိုက်မဲ့သူကိုလည်းသူကပြစ်ပြစ်သားသားပြောခဲ့ပါတယ်အကျိုးလိုလို့တခုခုရခြင်းနဲ့စိတ်ဆန္ဒနဲ့သူ့နောက်ကိုမလိုက်ပါနဲ့တပည့်တော်ဇစ်တယောက်ကဲ့သို့အသက်ရှင်ပြီးတော့စွန့်လို့အနစ်နာခံတဲ့နှိမ့်ချတဲ့နှလုံးသားနဲ့သာသူ့နောက်ကိုလိုက်ဖို့ရန်အတွက်သခင်ရှုခွတ်တော်ဘုရားကအလိုရှိတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်။လောကကတိုင်းမှာအသေမခံခင်တပည့်တော်တွေနဲ့နောက်ဆုံးသောညစာကိုစားတဲ့အခါမှာသခင်ရှုခွတ်တော်ဘုရားကတပည့်တော်တွေရဲ့ခြေကိုဆေးပြီးခဲ့တယ်။ငါသည်သခင်ဖြစ်လျက်အရှင်ဘုရားဖြစ်လျက်နဲ့သင်တို့၏ခြေကိုဆေးလင်သင်တို့သည်အချင်းချင်းတို့၏ခြေကိုဆေးရကြမည်လို့သခင်ဘုရားကပုံသက်တည်ပြပြီးတော့နှိမ့်ချခြင်းရဲ့ပုံစံကိုသက်တည်ပြခဲ့ပါတယ်။သခင်ရှုခွတ်တော်ဘုရားကနှိမ့်ချဖို့တွန်သင်ုံနဲ့မကဘူးသူကိုယ်တိုင်နှိမ့်ချခြင်းရဲ့ပုံသက်တည်ကိုတပည့်တော်တွေကိုပြခဲ့ပါတယ်။တကယ်အရှင်ဘုရားသခင်ဘုရားကဘာမိုးမြေဆက်ကြောရောကိုဖန်ဆင်းတဲ့ဘုရားကတပည့်တော်တွေရဲ့ခြေတော်ကိုစီးခြင်းအပြင်နှိမ့်ချခြင်းရဲ့ပုံသက်တည်ကိုပြတယ်။ငါကမင်းတို့ရဲ့ခြေကိုစီးရင်မင်းတို့ကလည်းအချင်းချင်းခြေကိုစီးရမယ်။အတိတ်ပဲကတော့ငါနှိမ့်ချတဲ့ကဲ့သို့မင်းတို့ကလည်းနှိမ့်ချပါလို့သခင်ရှုကဖော်ပြခဲ့ပါတယ်။သခင်ရှုခွတ်တော်ဘုရားလဝါကတိုင်းမှာအသေးခံပြီးတော့သခင်ရှုရဲ့ရုပ်ခန္ဓာကိုတကြိုဖို့သင်ချိုင်းတော်မရှိပါဘူး။သူများပိုင်တဲ့သင်ချိုင်းမှာသခင်ရှုကတကြိုခြင်းကိုခံခဲ့ရတယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ပြီးတော့တပည့်တော်တွေနဲ့ရက်ပေါင်း40နေပြီးတော့ကောင်းကင်ကိုအရှင်လက်လက်ပြန်ပြီးတော့တက်ကြွသွားခဲ့ပါတယ်။သခင်ရှုခွတ်တော်ဘုရားလောကမှာနေတဲ့သက်တော်33နှစ်ကာလအတွင်းနှိမ့်ချစွာနဲ့အသက်ရှင်ခဲ့တယ်ဆိုတဲ့အကြောင်းကိုသမချမ်းစာမှာကွက်ကွက်ကွင်ကွင်တွေ့ရပါတယ်။ဒါကြောင့်မို့သခင်ယေရှုကိုယုံကြည်တဲ့အသင်းတွေကျွန်တော်ကလည်းလောကခဏတာအသက်ရှင်တဲ့အခါမှာနှိမ့်ချသောအသက်တာနဲ့နှိမ့်ချသောနှလုံးသားနဲ့နှိမ့်ချသောလှုပ်ဆောင်မှုတွေနဲ့အသက်ရှင်ဖို့ဖခင်သခင်အလိုရှိပါတယ်။ဒါက
အကြောင်းမို့တမန်တော်ရှင်ပေါလုကဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုင်းငယ်305မှာသခင်ယေရှုခရစ်တော်ဘုရားရဲ့နှိမ်ချခြင်းစိတ်တဘောကိုဖော်ပြပါတယ်။ယေရှုခရစ်၌ရှိသောထိုစိတ်တဘောကိုသင်တို့၌လည်းရှိစေကြပါလို့တမန်တော်ကြီးကဖော်ပြပါတယ်။ယေရှုခရစ်၌ရှိတဲ့ထိုစိတ်တဘောကဘယ်လိုစိတ်တဘောလဲဆိုရင်တော့နှိမ်ချတဲ့စိတ်တဘောဖြစ်တယ်။သူတို့ဘွားကကိုယ့်ထက်သာ၍ကောင်းမြတ်တယ်လို့နှိမ်ချသောစိတ်ရှိပြီးတော့တယောက်ကိုတယောက်ထင်မှတ်ပါကိုအမှုရာကိုသာမရှုမှတ်ပဲနဲ့သူ့အမှုရာကိုအချင်းချင်းရှုမှတ်ပါလို့ဖော်ပြပါတယ်။ဒါကြောင့်မို့နှိမ့်ချတယ်ဆိုရဲအတိတ်ဘယ်ကပါလဲ။နှိမ့်ချတဲ့နှလုံးသားရှိတယ်။နှိမ့်ချတဲ့အသက်တာနဲ့အသက်ရှင်တယ်ဆိုတာကဘယ်လိုမျိုးလဲ။နှိမ့်ချတဲ့သူရဲ့အသက်တာကတော့သူတို့ဘာအကျိုးကိုရှေးရှုပြီးတော့အသက်ရှင်တတ်သောအသက်တာမျိုးဖြစ်ပါတယ်။ဒါကြောင့်ချစ်သွန်းညော်စီတိုင်းလောကမှာခဏတာအသက်ရှင်တဲ့အခါမှာသခင်ယေရှုခရစ်တော်ဖျားသည်လောကီလူသားအားလုံးရဲ့အကျိုးတွေနှိမ့်ချစွာနဲ့လူဒဏ်ကိုဆောင်ပြီးတော့အသက်ဆုံးခဲ့ပါတယ်။ဒီနေ့ကျွန်တော်ကလည်းသခင်ဖခင်ရဲ့တပည့်တော်ပီတာစွာနဲ့သူတို့ဘာရဲ့အကျိုးကိုဦးစားပေးပြီးတော့ကိုယ့်ရဲ့အတ္တတော်အသက်မရှင်မဲနဲ့သူတို့ဘာအကျိုးကိုရှေ့ရှုပြီးတော့နှိမ်ချစွာနဲ့သူများကိုဦးစားပေးတဲ့တော်အသက်တာနဲ့အသက်ရှင်ဖို့ဖခင်သခင်အလိုရှိတာဖြစ်ပါတယ်။ဒါကြောင့်မို့သင်ကနှိမ်ချသောနှလုံးသားနဲ့သူများကိုဦးစားပေးမယ်။နေရစဉ်တိုင်းမှာလည်းဖခင်သခင်ကိုလိုပါတယ်။ကိုတော်မပိုင်ကျွန်တော်ဘာမှမလုပ်နိုင်ဘူးဆိုပြီးတော့နှိမ်ချတဲ့နှလုံးသားနဲ့အသက်ရှင်မဲဆိုရင်တော့ဖခင်သခင်ရဲ့ချီးမြှောက်ခြင်းကောင်းကြီးမင်္ဂလာတွေကိုခံစားရမှာဖြစ်ပါတယ်။သခင်ယေရှုခရစ်တော်ဘုရားသည်လဝါကတိုင်မှာအသေးခံသည့်တိုင်အောင်အစီကျွန်ခံပြီးတော့ကိုကိုကိုနှိမ့်ချတဲ့အတွက်ကြောင့်ဘုရားသခင်ကအလွန်ကြီးမြတ်တဲ့ဘွဲ့နာမကိုသခင်ယေရှုကိုပေးသနာခဲ့တယ်ဆိုတဲ့အကြောင်းကိုကျောင်းသမားကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့သင်လဲဘဝတရားထဲမှာသူတို့ဘဝရဲ့အမှုရာကိုဦးစားပေးပြီးတော့နှိမ့်ချစွာနဲ့အသက်ရှင်မယ်။နေရစဉ်တိုင်းမှာဘုရားသခင်ကိုလိုပါတယ်ဆိုပြီးတော့နှိမ့်ချတဲ့နှလုံးသားနဲ့အသက်ရှင်မယ်ဆိုရင်ဖယားသခင်ရဲ့ချီးမြှောက်ခြင်းကောင်းကြီးမင်္ဂလာများစွာခံစားမယ်ကြောင်းဝင်းကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။